င်သာယာစက်မှုတုံသုံးမှရှိတဲ့တိုင်းပြည်နယ်ဆက်ယုံမှာဆန္ဒပြနေကြတဲ့ဆက်ယုံလုံသမားတွေကိုဒီကနေ့မှာတော့အခြေခံလစာငွေ85ကျပ်မှ85ကျပ်တိုးပေးပြီးရမှန်ကြီး1000ကျပ်တိုးပေးတဲ့မိတ်ကျင်ညာစာကိုတိုင်းရုံးချုပ်မှမန်နေဂျာဦးတွန်းအောင်ကျော်မှထုတ်ပြန်လိုက်ပါတယ်ပထမရက်မှာတိုင်းဆန္ဒပြတယ်ဒေဂျစ်တနာယူ250တောင်းတယ်ရမှန်ကြီးကတလောက်ကို12000တောင်းတယ်အဲ့ဒါမှာတတိယဒုတိယမြောင်းနေမှာဒီဟာမဖြစ်နိုင်ဘူးပေါ့နော်လုံသမားတွေအားလုံးကပေါ့နော်အဲ့ဒီဟာဒီဟာမဖြစ်နိုင်ဘူးလုံသမားဘက်ကလည်းများတယ်လုံသမားတွေကလည်းဒီလိုဆိုရင်းပေါ့နော်တစ်ဖက်ကလည်းမရဘူးတစ်ဖက်ကလည်းမပြေးနိုင်ဘူးမကောင်းနေနဲ့ရှော့မယ်ဆိုရင်လုံသမားတွေကတရာရှော့လိုက်တယ်ဒေဂျစ်250နဲ့150ကျန်တယ်အဲ့တော့ကရမှန်ကြီးကိုကြတော့4000ရှော့တယ်8000ပဲကျန်တယ်12000အဲ့အဲ့လိုထပ်တောင်းလိုက်တယ်တောင်းတဲ့အခါမှာသူတို့တွေကပြန်ပြီးလိုက်ယုံမှုပြီးတာ10တဲ့ကျွန်တော်ဘက်ကငဲ့ညာထောက်ထားတာနဲ့တတိယပြန်ကြည့်ပြီးတော့100ကျော်အဲ့တော့က4000အဲ့လိုရှော့ပြီးပြီသူတို့10ပဲသူတို့ကပြန်ပြီးတော့ပေါ့နော်လိုက်ရောပြီးတယ်ပြီးတော့ရမှန်ကြီးမှာ1000လို့ပြီးအဲ့တော့မကျေနပ်ကြဘူးကွနော်လောက်တာအားတိုင်ဆက်ယုံမန်နေဂျာဒေါ်အေးမီလိုင်မှလည်းလာမယ့်ဖေဖော်ဝါရီလ17ရက်နေ့အထိအလုံးမစင်းရင်မိမိသဘောဆန္ဒအလဲအောက်အလုံးမနှုတ်ထွက်သည်ဆိုတဲ့အမိတ်ကြညာစာကိုလည်းပူဆွဲထုတ်ပြန်ထားပါဗျ။သူတို့တွေကခု17ရက်နေ့မျိုးလုံးမှာအလုံးမစင်းဘူးမစင်းသူတို့ကဒါထွက်တယ်ဆိုတဲ့သဘောပေါ့နော်သူတို့ထွက်လို့ကထုတ်ပယ်တယ်ထုတ်ပယ်ဆိုရင်လုံသမားတွေမှာသူတို့ရပိုင်ကိုရော်ကြီးလာတာဆိုတာမရတော့ဘူး။အဲသူတို့အဲ့ဒီသဘောနဲ့ထားလို့ကစာကိုထုတ်ပြန်တယ်တို့ပြပြဒီစာဆိုတာဒီလောက်တမအလုံးကတရားဝင်ခွင့်ပြုတယ်မဟုတ်ဘူးသူတို့ကသူတို့ဒီကောင်းသားပိုင်းနေညှိတယ်ညှိတော့ပြီးတော့ဒီဟာဒီလောက်ပဲဆိုပြီးစာကတ်မယ်ဆိုပြီးသူတို့ကစာကတ်လိုက်တယ်လောက်တမရဲ့ရဝင်ကြီးဌာနမှဒီဆန္ဒပြမှုတွေကိုလာရောက်ဖြည့်ရှင်းပေးခဲ့ပေမဲ့လည်းလောက်တမတွေရဲ့တောင်းဆိုချက်တွေကိုတော့ထိရောက်တဲ့ဖြည့်ရှင်းမှုမျိုးမပေးနိုင်ခဲ့ပါဘူးသူကလည်းပြောလို့ရှိရင်စားလိုက်လို့ရှိရင်ကိုလိုချင်တဲ့ဆန္ဒကိုစားလိုက်လို့နဲ့ထဲသူကအဲ့လိုသူကများဆိုင်ုံနေသူကိုယ်ဆိုင်မှာမတူဘူးတို့လိုအဲ့လိုမျိုးကြားတယ်သူကငြိမ်းသူဆန္ဒပြတော့မှသူကဆန္ဒပြရတယ်ဆိုတာသူကသူတို့ဘက်ကကိုယ်စားထည့်တယ်သူတို့ကအလေးမျိုးတိုင်းဆက်ယုံမှာလုံသက်ကြလာပြီဖြစ်တဲ့အလုံသမားတွေကရော်ကြီးတစုံတရာမရဘဲလောက်ကထွက်ရမယ်ဆိုရင်စောင်းဝင်နေရေးအတွက်ခက်ခဲရှိနိုင်တယ်လို့ဆိုပါတယ်။ရော်ကြီးတွေပါပေါ့နော်။ဒီအလုံသမားတွေအားလုံးအစကြီးဒီဆက်ယုံမှာလောက်လာတာလဲကြာပြီလေ။ဘူးလို့ရက်ပိုင်းနေမှာဒီဖြစ်နေခါမှာသူတို့တွေဒီမှာစောင်းဝင်နေရလဲမပြေလည်ကြဘူး။အလုံသမားအားလုံးပဲလာတာတွေရတယ်တော်တော်တောင်းကျော်အလောက်ထိကွာနေတယ်။အဲ့တော့ဒါမျိုးတွေမှာဖြစ်နိုင်တယ်ပေါ့နော်။အများဆုံးအပြင်မှာငွေကြေးရအစမပြေဘူးတွေဖြစ်နိုင်မယ်။အလုံးဒီလိုပိတ်လိုက်ပြီဆိုရင်သူတို့မှာကစင်ငယ်တွေဖြစ်သွားနိုင်ပါတယ်။တိုင်းပြည်နယ်ဆက်ယုံလုံသမားတွေကလဆောင်ဝင်မညီမြောက်ပြဿနာတွေကိုလုံသမားတွေကိုစားဖြေချင်းဆောင်ရွက်ပေးဖို့အတွက်အထက်တန်းရှင်းနေဒေါ်တင်စာလွင်ကိုလက်မှတ်ရေးထိုးထားတဲ့စာရွက်တွေကိုပေးအပ်သွားမှာဖြစ်ပါတယ်။အခုဒီတိုင်းပြည်နယ်ဆက်ယုံဒီအလုံသမားတွေအားလုံးကစမ်းသပ်ပါတော့သူတို့တွေကခုဒီကအထက်တန်းရှင်းနေဒေါ်တင်စာလွင်ကိုတော့ကိုယ်စားတယ်သူတို့ကလွှဲအပ်ပါတယ်ဆိုတဲ့အကြောင်းထောက်ခံပါတယ်ဆိုပြီးတော့ပေါ့နော်အဲ့ဒါလက်မှတ်ကလေးတောက်တောက်ရေးထိုးနေကြတာ။ဒီအလုံသမားဘက်ကပေါ့နော်ဒီမှတ်မှတ်မှန်ကန်ဖြစ်နေတဲ့ပြဿနာတစ်ခုပေါ့တော့ကြီးကြားတဲ့ကနေပြီးတော့ဖြေရှင်းပြေလဲဝအောင်ပေါ့နော်အဲ့ဒါကိုဖြေရှင်းခိုင်းတဲ့အနေနဲ့ပေါ့နော်ကူညီပါမေတ္တာရက်ခံတဲ့သဘောထားနာပါဒီဆန္ဒပြပွဲတွေကဇန်နဝါရီလအတွက်ပေးရမယ့်လောက်ကလစာတွေဖျက်တော့ခံရတာကြောင့်မကြေမနက်ဖြစ်ကတိုင်းပြည်ဖက်နဲ့ဆက်ယုံလူသမားတွေကလောက်ခွင့်မဝင်ပဲဆန္ဒပြခဲ့ကြတာဖြစ်ပြီးဒီကနေ့ဖေဖော်ဝါရီလ9ရက်နေ့မှာတော့၄ရက်မြောက်ခဲ့ပြီဖြစ်ပါတယ်ခင်ဗျာတခြားကတော့ဒီသူပါပေါ့နော်အထက်ကဒီအထက်လူကြီးတွေပေါ့နော်ပညာရေးဝန်ကြီးဌာနရုံးနေပေါ့နော်ဒီအလုပ်သမားဝန်ကြီးဌာနတွေကဒီလိုပါပြောတိနိုင်သူတို့နားတွေပေါက်ကြပြီဆိုပေါ့နော်အမြန်တော့လာရောက်ဖြည့်ရှင်းပေးပါလို့မိတ္တာရက်ခံပါတယ်အလုပ်သမားအားလုံးကဆန္ဒအတိုင်းပဲ